Figma ကိုသုံးပြီးတော့ကျွန်တော်တို့website တစ်ခုလောက်ကျွန်တော် create လုပ်ကြည့်မယ်ဒီ web data ကျွန်တော်တို့ဒီ website တစ်ခု create လုပ်တာပေါ့နော်ဒါ content လည်းကျွန်တော်တို့ security မှာပေါ်လာတဲ့ content တွေဖြစ်မယ်demo content တွေဖြစ်မယ်အကြောင်းအရာလည်း demo အကြောင်းအရာပဲဖြစ်မယ်ကျွန်တော်တို့က design ကလည်းအကြံဖြစ်မယ်နော်ကျွန်တော်တို့ကအခုလက်ရှိပြောချင်တာကဒီ Figma ကိုအသုံးပြုပြီးတော့website တစ်ခုကိုဘယ်လို create လုပ်မလဲဆိုတဲ့လေ့ကျင့်ခန်းကျွန်တော်လေ့ကျင့်ပါ content ကလည်းမှန်ညီမှမှန်မယ် design ကလည်းမှန်ညီမှမှန်မယ်နော်ကျွန်တော်အဓိကကျွန်တော်သင်ထဲမှာသင်နေကြပုံစံအတိုင်းဒီမှာကျွန်တော်တို့တစ်ချက်လုပ်ကြည့်မယ်အဲ့တော့သင်ထဲမှာသင်နေကြအတိုင်းကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီမှာပထမဆုံးကျွန်တော်တို့ဒီlayout ရင်တက်မှာပါဗောနော်ကျွန်တော်တို့သင်ထဲမှာသင်နေတာက grid system နဲ့ကျွန်တော်တို့သင်တယ် grid system ကလည်းဒီမှာကျွန်တော်ကိုယ့်ဘောတက်မှတ်လို့ရဘာမှတက်မှတ်လို့မရဆိုတော့ဒီမှာ layout ဆိုတဲ့ဥစ္စာရှိတယ် layout grid ဆိုတာရှိတယ်သူကအဲ့မှာသူကပထမဆုံး default နေတာ grid ပြတာတယ်အဲ့မှာကျွန်တော်တို့ကပြောင်းလို့ရတယ် grid မဟုတ်ဘဲနဲ့ကျွန်တော်တို့ column ဆိုပြီးတော့ပြောင်းလို့ရတယ်ကျွန်တော်တို့က column ဘယ်နှခုလိုချင်တာလဲဆို12ခုလိုချင်တာကျွန်တော်တို့သုံးနေတာ grid column grid ကိုသုံးတဲ့အတွက် grid column သွားမယ်ဒီမှာ sketch လို့ရေးဘူး center ကိုရေးမယ်အလယ်မှာကျွန်တော်တို့စုမယ်အဲ့တော့သူက grid column ကိုသူကအလယ်မှာစုထားတယ်ကျွန်တော်တို့တင်တဲ့အထဲမှာ column တစ်ခုနဲ့တစ်ခု column တစ်ခုရဲ့အကျယ်ကဘယ်လောက်ရှိလဲဆိုတော့80 pixel ရှိတယ် column တစ်ခုနဲ့တစ်ခုကြားမှာရှိတဲ့အကွာဝေးဒီကောင်လေးကကြာတော့ကျွန်တော်တို့30ရှိတယ်ဒါကျွန်တော်သုံးနေကြကျွန်တော်တင်ထဲမှာသုံးနေကြ1170 12 column grids ကိုကျွန်တော်တို့Figma မှာကျွန်တော်အထိုင်ချတာဖြစ်တယ်အဲ့တော့ကျွန်တော်ကြည့်ကြည့်အောင်ဒီ grid လေးကဒါ1170ရှိတာဆိုကျွန်တော်ကြည့်ကြည့်အောင် rectangle ကျွန်တော်တစ်ခုဆွဲကြည့်မယ်ပြီးရင် width ကို1170ကွက်တီမယ်နော်အဲ့ဒီကွက်တီပဲကျွန်တော်သုံးနေကြ1170ရှိပြီအဲ့ဒါကျွန်တော်က grid ရသွားပြီgrid ရမယ်ကျွန်တော်ကအခုလောလောဆယ်စဉ်းစားတာကorder food order တင်လို့ရတဲ့ website လေးတခုပေါ့နော်အကုန်ပါမယ်ဘာကလည်းပါမယ် hot dog တွေပါလည်းပါမယ်ပေါ့နော်အဲ့ဒါလေး website လေးတခုကျွန်တော်လုပ်ကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကအရင်ဆုံးကျွန်တော် color လေးအရင်ဆုံးတတ်မှတ်ထားမယ်ဒီမှာကျွန်တော် default သုံးမဲ့ color ပေါ့နော်background ကကျွန်တော်တို့အမဲသုံးမယ်ဒီအရောင်တစ်ခုကျွန်တော်သတ်မှတ်ထားမယ်ပြီးတော့မှကျွန်တော်ရွေးမယ်ပေါ့နော်ဘယ်အရောင်သုံးကောင်းဒီကောင်ဒါအကုန်လုံးနှစ်ခုပြီးရင်ကျွန်တော်ဒီမှာအဝါရောင်လေးတစ်ခုအဝါရောင်သုံးမယ်လို့ကျွန်တော်ကဒီမှာယူဆထားတယ်ပေါ့နော်ဘာလဲဆိုအမဲရောင်ဆိုတော့အဝါရောင်ကဒီအမဲပေါ်မှာပို့ပြီးတော့ပေါ်တယ်ပေါ့နော်အမဲရောင်ပဲအဝါရောင်ပဲသုံးအနီရောင်ပဲသုံးပေါ့နော်ကြိုက်တာသုံးလို့ရတယ်ခဏလေးပါကျွန်တော် color code လေးကျွန်တော်တစ်ချက်ပြန်ပြီးတော့ကြည့်လိုက်မယ်ဒါကကျွန်တော်တို့ကပထမဦးဆုံး website မစခင်မှာကျွန်တော်တို့လုပ်ထားရှိတဲ့ပုံစံပေါ့နော်ကျွန်တော် typo တွေရွေးတယ်ပြီးရင်ဒီ website မှာသုံးတဲ့အရောင်တွေရွေးတယ်ပုံမှန်အဖြစ်တော့ကျွန်တော်တို့တင်ထဲမှာတင်လေးရှိတယ်ဘယ်အရောင်တွေကဘယ်လိုမျိုးလာလေးရှိတယ်ဆိုတဲ့ပုံစံတွေကိုကျွန်တော်တို့တင်ထဲမှာတင်ပေးထားတယ်ဘယ်အရောင်တွေကိုဘယ်လိုမျိုးယူအောင်လဲပေါ့နော်အဲ့ဒါတင်ပေးထားတာရှိတယ်ဘယ်လိုလဲတော့ကျွန်တော်တို့ကကို idea ထဲမှာကို idea ရှိတဲ့အကျန်း website တစ်ခုဖြစ်တဲ့အတွက် color ကတော့ကျွန်တော်တို့ဘာလို့ဆက်ရမလဲ FDA 729အဲ့ဒါကျွန်တော်တို့ဒီအဝါရောင်းလေးကျွန်တော်သုံးမယ်ပေါ့နော်သုံးမယ်okay အဲ့ဒါကျွန်တော်ရပြီကျွန်တော်တို့ဒီပထမဆုံး background လေးပေါ့နော် background ကဒီမှာပဲကျွန်တော်ထည့်လိုက်မယ်အရင်ဆုံးဒီရောင်နဲ့ကျွန်တော်စကြည့်အဲ့ကျွန်တော် grid ကမပေါ်လို့ဆိုတော့ grid ကိုကျွန်တော်တို့အရောင်လေးပြန်ပြီးတော့that's it အဲ့ဒါလေးကျွန်တော်ပေါ်ပြီနော် grid လေးပေါ်လာပြီအရင်ကကျွန်တော် logo ရင်းစထည့်မှာပေါ့နော် logo ဆိုတော့ကျွန်တော်တို့က logo icon လေးတစ်ခုထည့်လိုက်ရောဗျာဒီမှာ plugin icon file
ကျွန်တော်ဒီမှာ food logo လေးတစ်ခုတော့ရှာလိုက်မှာပေါ့နော် food ဘယ်ဒါလေးထည့်လိုက်ကောင်းမယ်ဒီဒါလေးကျွန်တော် okay ဆွဲထည့်လိုက်ရမယ်နော်ကျွန်တော် icon လေးရှိတယ်ဆိုရင်ကျွန်တော်ကဆွဲထည့်လိုက်ရမယ်ဒီမှာအရောင်ပြင်လို့ရတာဟော vector နော် vector ဆိုကျွန်တော်အရောင်ပြင်လို့ရမယ်ဒီမှာကျွန်တော်ကအဝါရောင်လေးပါမယ်ကျွန်တော်ခုနတုံးထားတဲ့ဝါရောင်Okay. Wow. Yeah. Okay. Yeah. I'll crew note. John Shui Lane. ကျွန်တော်ဒါလေးကိုပဲရအောင်ဘယ်လောက် size ထားမလဲဆိုတော့64လောက်ထားလိုက်မယ်ကျွန်တော်ဒီနားမှာname ကတော့ကျွန်တော်တို့ပုံမှန်လေး7 full house okay okay တကယ်လို့ကျွန်တော်တို့ grid တွေကိုခဏ height ထားခြင်းလဲဆိုဒီမှာမျက်လုံးလေးရှိတယ်ကောင်းတဲ့ height နော်ပြင်ပြန်ပေါ်လို့ရအဲ့တော့ type ကိုosware ကဘို့ပြီးရင်ကျွန်တော်တို့ကသူ့ကို all cap လေးကျွန်တော်တို့လုပ်ချင် okay ဒါပဲ full house လေးကို all listen our chart ဒါလေးကနည်းနည်းလေးကြည့်မယ်ဒီကောင်လေးကိုကျွန်တော်တို့ကပါထည့်မယ်ဆိုတော့ popping ဆိုတဲ့ font လေးထည့် popping မှာမှကျွန်တော်ကဒီကို light လေးပဲသုံးမယ်သေးမယ်သူဆက်လေးလောက်ပဲထားမယ်သူ့ကိုလည်းကျွန်တော် osware ထားလိုက်font လေးကောင်းနေကြည့်အောင်font ရဒီ font လေးပဲခဏထားလိုက်ညီတော့ review okay ဟုတ်က full house ထပ်သေးဝင်ဗျကျွန်တော်ဒီကောင်17လောက်ပဲထားမယ်ပြီးရင်letter spacing လေးကဘာမှတော့ချင်းမလဲ case letter spacing နော်အဲ့ဒီကောင်မလို့တော့ဘူး letter spacing ကျွန်တော်ချဲလိုက် okay all in chart သူကာလာလေးနဲ့ပြောင်းမယ်အော်ဒီကokay တွက်လို့နော်ပြီးရင်ကျွန်တော်တို့ကနည်းနည်းလေးထပ်သေးထပ်ကြည့်ဝင်ဟိုက okay ဒါပြီကျွန်တော်လေးလည်းနည်းနည်းလေးကြည့်မယ်ဒါပြီ
ဒါဆိုရင်ကျွန်တော်တို့က logo ပြီးသွားပြီ glue လေးလုပ်ထားလိုက် unglue အောင်ဖြစ်နေ control G အဲ့ဒါကျွန်တော်တို့မှာ glue ဖြစ်သွားပြီနော် glue လေးကျွန်တော်တို့ကဒီဘက်မှာဘာလုပ်အောင်လဲဆိုတော့ tag type လေးကျွန်တော်တို့အရင်ဆုံးလုပ်ကြည့်မယ် home ကကျွန်တော် popping font size က20 center ထားမယ်အပေါ်နဲ့အောက်နဲ့ထားမယ်နော် okay အဲ့ဒါကိုကျွန်တော်တို့ကနှစ် column တီးလောက်လုပ်လိုက်မယ်ဘယ်နှခုလောက်ရှိမလဲဆိုတော့ home ရဲ့full menu ရဲ့ home ရဲ့ full menu ရဲ့order ရဲ့ contact ရဲ့၄ခုပေါ့နော်၄ခုပြီးရင်ကျွန်တော်တို့သူ့ကို20ကကြီးတယ်18လောက်ပဲထား okay ချက် run ကြည့်မယ်ကျွန်တော်ဇောလုပ်ထားတဲ့ design လေးကဘယ်လိုရှိလဲပေါ့နော်အဲ့ဒါဆို font တွေပါရအရင်ကြီးနေမှာဆိုမကြီးဘူး okay ဒါတော့ဆိုရတယ်ဆိုတော့ option fix key down okay ဒါဆိုကျွန်တော်ဒါ browser မှာမြင်ရမယ့်ပုံစံမျိုးတိုင်းပဲဒီကောင်ကနော် option မှာကျွန်တော်တို့က 100% display as full size ဆိုပြောလို့ရတယ်ဒါကောင်က fix ဆိုရင်ကျွန်တော် screen မှာလာ fix လုပ်နေတာfull scale down တောက် width okay ဒါကတော့ 100% ကကျွန်တော်တို့ဒီwebsite မှာကျွန်တော်မြင်ရမယ့်ပုံစံမျိုးပေါ့နော် okay အဲ့ဒါရပြီမသေးဘူးဒါပေမဲ့ကျွန်တော်စိတ်ထဲမှာအပေါ်လေးအရန်ကတ်နေလို့ထင်တယ်အဲ့တော့ကျွန်တော်ဒါလေးအောက်လေးနည်းနည်းချ okay ပြီးရင်ကျွန်တော်ဒီပေါ်မှာ line ထည့်နေတယ်ဗျလှအောင်width က1400height က6လောက်ပဲထားမယ်သူ့ရဲ့ color ကအဝါရောင်လေးပေါ့ဒီဝါရောင်လေးကျွန်တော်သုံးမဲ့ဝါရောင်သူ center ရဲ့ dot color 1440ဖြစ်တယ်ပြီးတော့သူ center လေး color okay အဲ့ဒါကျွန်တော်တို့ design လေးကတော်တော်လှပါတယ်အဲ့ဒါကျွန်တော် design လေးကလာမယ်နော်လင်းသွားပြီကျွန်တော်လင်းသွားပြီပြီးရင်ကျွန်တော်ဒီဘက်ပြန်လာ home okay နည်းနည်းလေးဒီဘက်တိုးလိုက်ခေါင်း home တို့ကျွန်တော်တို့ဟိုလေးလုပ်ကြည့်အောင် component လေးလုပ်လိုက်မယ်နော် component လုပ်လိုက်ပြီးရင်တို့ကျွန်တော် copy ပွားလိုက်မယ်သူကဒီပုံစံအတိုင်းဒီ site တိုင်းဒီပုံစံအတိုင်းဒီ query တိုင်းထပ်ပြီး copy ပွားခြင်းလဲဆိုရင်သူက control ဒီနှိပ်သွားလို့ရအောင် Mac မှာ command ဒီနှိပ်သွားလို့ရအောင်နော်နှိပ်သွားလို့ရတယ်ဒီကောင်က home ဒီကောင်ကfull menu ဒီကောင်ကorder legs ဒီကောင် contact နော်ဒီကောင်မလို့တော့ကျွန်တော်ဒီမှာဘာထည့်လို့ရလဲဆိုတစ်ချက်ကြည့်အောင်အဲ့မှာကျွန်တော် phone number လို့ပေါ့ထည့်လို့ရတယ်เนาะဒီမှာကျွန်တော် phone number လေးတခုထည့်ကြည့် okay ဒါဖြုတ်လိုက်မယ်okay ကျွန်တော် phone number လေးတခုထည့်မယ် icon လေးနဲ့ပေါ့เนาะ icon လေးနဲ့ကျွန်တော်ဒီမှာကျွန်တော် plugin ထဲမှာဒီကောင်လေးယူလိုက်မယ်ဒီမှာ contact ဆိုရကျွန်တော်ရှာကြည့်မယ် contact okay မပါတော့เนาะ mobile ဆိုရင်
Okay mobile ဆိုပါလား mobile ဆိုပါတယ် phone ဆိုရင်ရော phone okay phone ဆိုပါနော် phone ဆိုပြီးတော့ပါလာပြီဆိုရင်ကျွန်တော်တို့က okay ဒါလေးထည့်ကြည့်လိုက်မယ်ဒါလေးက okay ရပြီအဲ့တော့ကျွန်တော်နည်းနည်းခက်တာကျွန်တော်တို့ရဲ့ background ကလည်းအမဲဖြစ်နေခက်အဲ့ကောင်ကိုကျွန်တော်တို့အယောင်လေးထည့်မယ်အယောင်ကဗီဒီယိုနဲ့မဖြစ်နော်အဲ့ဒါဆိုရင်ကျွန်တော်တို့က okayရပြီအဲ့တော့ control G လုပ်ပေးမယ်သူ size ကဘယ်လောက်လဲ24 okay ရပြီကျွန်တော်ဒီမှာဒီကောင်လေးကနည်းနည်းလေးကျဲနေဒီဘက်လေးနည်းနည်းတိုးလိုက်ပြီးသူနဲ့တော့မဆိုင်တော့ကျွန်တော်တက်ရှိဖုန်း plus 95 4310 8763 okay ရပြီဟာဒီဖုန်းဆက်သွယ်လို့ရမယ်ဖုန်းပေါ့နော်ဒီကောင်က32လောက်တင်ပို့ကောင်းlink ချိတ်လိုက်အဲ့တော့ width ပြောင်းလိုက်သူက height ပါတစ်ခါပြောင်းတော့ okay ရပြီဒါတွေအကုန်လုံးကိုကျွန်တော်တို့ဟိုကလုတ်ချင်တယ် center ထားခြင်းတယ်ဆိုအကုန်လုံး select မယ်ဒီကောင်လေးရတယ် okay ပြအောင်တစ်ချက် option မှာကျွန်တော် 100% ပြောင်းလာတယ် okay နော်အပေါ်လေးနည်းနည်းတက်တယ်ကြာ navigation လေးကအပေါ်လေးတက်တယ်ဒီလောက်ဒီကြာနိုင်ပြီဆိုဒါတွေအကုန်လုံး select ပြန်မယ်အောက်လေးနည်းနည်းဆင်းပြင်ရပြန်လာကြည့်ဆင်းလိုက်နော် okay ပေါ်လေးနည်းနည်းပြန်တက်